ရသည်ဒီအားလုံးပဲမင်္ဂလာပါဗျာဒီနေ့မှာတော့တိတ်လာတဲ့တက်တန်ကြီးကိုတော့ကြွေးသွားစီတဲ့ဆူရထယံကပရိသတ်ကိုသူ့ရဲ့လူဝတ်တက်တန်လေးနဲ့အထူးဆပရိုက်လုပ်ခဲ့ပါတယ်ထယံကသူ့ချစ်သူပပထက်ဦးနဲ့မင်္ဂလာဆောင်ပွဲကျင်းပပြီးတော့သူ့ရဲ့ပရိသတ်ကိုအံ့ဩစေခဲ့တာပါဒီနေ့ထဲမှာတော့ပြင်းရောပြပကမင်းသားတွေပါမင်္ဂလာဆောင်နေတဲ့အချိန်မှာထယံရဲ့မင်္ဂလာသတင်းကလည်းမင်္ဂလီပရိသတ်ကိုထပ်ပြီးအသေးပွဲစီခဲ့ပါတယ်ပါပြီအစရထက်ရန်တယောက်လဲနှစ်ပေါင်းများစွာတိုင်းချစ်သူနဲ့အေးဒီပူမြဘွားကြီးကိုအေဂျင့်သားဆိုဖျက်တမ်းနိုင်ပါစေလို့ဆုမွန်ကောင်းတောင်းပေးကြရပါတယ်ဗျာအားလုံးကိုကျေးဇူးများတင်ပါတယ်ဗျာ